ကရင်လက်နက်ကင်တုံးပွဲပေါင်းဖို့အတွက်တုံးရက်ကြာဆွေးနွေးခဲ့ကြပြီးတဲ့နောက်သူတို့အချင်းချင်းကြားယုံကြည်မှုတွေပိုတိုးလာတယ်လို့ကရင်ခေါင်းဆောင်တဦးကပြောပါတယ်ဥမောင်သူပြေဖို့ထားတာပါခင်ဗျာလူကိုရရရှိထားတာကတတ်မလို့ဟုတ်ကဲ့ပါ KNU ဥဆောင်တုံးပွဲပေါင်းစည်းရေးပထမကြိမ်ဆွေးနွေးပွဲကရင်ပြည်နယ်မြဝတီမြို့နယ်၄ကီကော်ရွာမှာပြုလုပ်ပြီးအခုလိုပြောလိုက်တာပါကျွန်တော်တို့အခု၄ကီကော်မှာလှုပ်တဲ့သွေးတာဆွေးနွေးပွဲကတော့သုံးဘွဲ့အတွင်းမှာဒီယုံကြည်မှုကတော့ပိုပြီးတော့တိုးမြင့်လာတယ်လို့ကျွန်တော်တို့ဒီလိုခံစားရပါတယ်ဒီလိုမြင်ပါတယ်သွေးတာဆွေးနွေးပွဲကတော့ KU KN မြို့သားစည်းဝေးရဲ့ TKPA ရဲ့ KU KNL PC ပေါ့ကျွန်တော်တို့သုံးဘွဲ့အရင်သုံးဘွဲ့ဆွေးနွေးကြပါတယ်ဒီဆွေးနွေးပွဲကိုဇူလိုင်လ၁၂ရက်ကနေ၁၄ရက်အထိ၃ရက်ကြာပြုလုပ်ခဲ့ကြတာဖြစ်ပါတယ်အခုဆွေးနွေးခဲ့ကြတဲ့သုံးဘွဲ့ဟာအခုနှစ်ဆကကျင်းပခဲ့တဲ့ပြည်တော်စုငြိမ်းချမ်းရေးညီလာခံမှာအတူတက်ရောက်ခဲ့ကြတဲ့အဖွဲ့တွေလည်းဖြစ်ပါတယ်။ကရင်သုံးဘွဲ့ဟာကျွန်တော်တို့2016ခုနှစ်ပြည်တော်စုငြိမ်းချမ်းရေးညီလာခံဇန်နဝါရီလမှာကျင်းပခဲ့တယ်။ကျွန်တော်တို့အတူတကွာတက်ရောက်ခဲ့တယ်။အဲ့ဒီမှာငြိမ်းချမ်းရေးညီလာခံဆွေးနွေးပွဲမှာကျွန်တော်ကရင်သုံးဘွဲ့ဟာ KU ကရင်မြို့သားအစည်းအဝေးရဲ့နိုင်ငံရေးဥဆောင်မှုကိုခံယူတယ်လို့သူတို့ကလို့ကျွန်တော်တို့ဆုံးဖြတ်ထားတဲ့အခါကျတော့ကျွန်တော်တို့နိုင်ငံကယူရဲ့နိုင်ငံရေးဥဆောင်မှုကိုတလုံးတစီတဲ့ကျွန်တော်တို့အခုတကွာတက်ရောက်ပြီးတော့ဆွေးနွေးကြပါတယ်အဲ့စီတီနိုင်ငံရေးရသဘောတူညီချက်ရရှိထားပါတယ်အခုပေါင်းမဲ့အဖွဲ့၃ဖွဲ့တည်းမှာ KNU ကို1948ခုနှစ်ဖေဖော်ဝါရီလ5ရက်ကစတင်တည်ထောင်ခဲ့တာမို့နှစ်80တက်တန်းရှိအဖွဲ့ကြီးဖြစ်ပါတယ် DKBA ကိုတော့လွန်ခဲ့တဲ့နှစ်20ကျော်1994ခုနှစ်ဒီဇင်ဘာလ21ရက်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီး KNU KNLA ငြိမ်းချမ်းရေးကောင်စီကတော့လွန်ခဲ့တဲ့10နှစ်2000စက်တင်ဘာလ31ရက်က KNU တပ်မဟာခွန်ကနေခွဲထွက်ပြီးစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါ